Mingla Nyajan Makmya, Digni Mima Thakri Tatong Tonya Shisa Ligu, Todalin Lazan Shia, Kritagri Natong Nasanakuni, September La Naya, Taujani Nya Drenugo, Jano Jonui Une, Tamanui Ukangoruga, Pata Timbia Dama Pipare. နိုင်ငံတကာအတိုင်းဝိုင်းအနေနဲ့မြန်မာပြည်သူတွေကိုကျင်းညာချက်တွေထပ်ပေါ်တဲ့၆ပတ်မှုတွေနီလန်ပေါင်းစုံနဲ့ပေးဖို့အချိန်ရောက်နေပြီလို့ကြားကာလအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လူ့အခွင့်အရေးဝန်ကြီးဦးအောင်မျိုးမင်းကချက်သမရနိုင်ငံပရဂ်မြို့မှာစက်တင်ဘာတရနေ့ကပြုလုပ်တဲ့ဖိုရမ်2020အတွင်းပြောကြားလိုက်ပါတယ်။တရားမျှတမှုကိုရအောင်ရှာဖွေသွားမှာပါကျင်းညာချက်တွေထပ်ပေါ်တဲ့နိုင်ငံတကာ၆ပတ်မှုတွေကိုနှီးပေါင်းစုံကနေပေးဖို့အချိန်ရောက်နေပါပြီ။ ယူကရိန်းအတွက်ရည်တည်ကြသလိုမြန်မာပြည်အတွက်ရည်တည်ကြပါလို့၎င်းကပြောပါရယ်။ဖိုရမ်2015မှာဝန်ကြီးဟာဥရောပယူနီယံရဲ့လူ့အခွင့်အရေးဆိုင်ရာအထူးကိုယ်စားလှယ်မစ္စတာအေမွန်ဂီလ်မွန်နဲ့လည်းတည်တံ့တွေ့ဆုံဆွေးနွေးခဲ့သလိုကုလလူ့အခွင့်အရေးကောင်စီနဲ့အထွေထွေညီလာခံမှာမြန်မာအရေးကိုပုံမှန်ထိရောက်တဲ့ဆုံးဖြတ်ချက်တွေထွက်လာရေးကိုလှုံ့ဆော်မှုတိုက်တွန်းခဲ့တယ်လို့လည်းသိရပါရယ်။ ချက်သမရနိုင်ငံမှာကျင်းပနေတဲ့ဖိုရမ်2015ရွှေကရိန်အရေးကိုအဓိကထားဆွေးနွေးရပွဲဖြစ်ပြီးပထမနေ့ဆွေးနွေးပွဲမှာချက်ဝန်ကြီးချုပ်နဲ့ယူကရိန်းသမ္မတတို့ရဲ့အဖွဲ့စကားတွေချက်နိုင်ငံသားရေးဝန်ကြီးနဲ့အတူပိုလန်၊ဂျာမနီ၊နယ်သာလန်နိုင်ငံသားရေးဝန်ကြီးတွေဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ဒုတိယနေ့ဆွေးနွေးပွဲအတွင်းဦးအောင်မျိုးမင်းကနှွေဦးတော်လန်ရေးဟာသွေးအေးမသွားကြောင်းရက်စ
ဒီတဲ့ရင်ကိုတော့ငွေမောင်းတန်တဲ့ရင်ကြောင့်ငငယ်ကပေးပို့ခဲ့တာပါ။နှွေဦးတော်လိုင်းအောင်မြင်မှုအတွက်လိုအပ်တဲ့ရေကန်မြေကန်အားလုံးရှိနေပြီလို့ NUG ဘာလို့နေလဲပြည်သူများနဲ့အမေဖြစ်ကန်တာမှာကာကွယ်ဝင်ကြီးဦးရီမုံကတော်လိုင်းတစ်နှစ်တာကာလအတွင်းလှုပ်ဆောင်ခဲ့တဲ့အခြေအနေတွေနဲ့အနာဂတ်လှုပ်ဆောင်မှာတွေကိုပြောကြားစဉ်အဲ့ဒီလိုထည့်သွင်းပြောကြားခဲ့တာပါတော်လိုင်းအောင်ဖို့လိုအပ်တဲ့ရေကန်မြေကန်အားလုံးကျွန်တော်တို့မှာရှိတယ်PDF တက်မတော်သည့်ရှိနေပြီမဟာမိတ်စုစည်းညီညွတ်မှုရှိပြီအထူးသဖြင့်ပြည်သူတွေရဲ့တော်လိုင်းအပေါ်မှာယက်
Bobby, Janjan can yeti be the Pidure Janlule, Duga set Piovare, Dabin, and Uji Soya Nine, the Ne Dre Jonrigo, Pianle, Tonda B, La Mene to Maha Buago, Nina, Yiswene B, Pidalo, Eddie Maha Buago, Pidure, Maha Midrine, Nangarago, a tea pay chapia, Tome Lule, Suare. Celebi Uimonga, a coach in a road to Nip Pierre Chain, Pianti Mesoe, PDF in Ayo Mahame in Ayoga, Genoro Alonye, Boyandu Pide, Sigon Sigo, Kugan, Don Lambotre, Emmetan Kaimare in Artaku, Yashibi, PDF Sura, Dine D Chain, Sigon Si, Beluma, Chimolu, Miana Indore, in Artaku, Pip, Bobo Labi, Suragale, Didn't it two jarre, Yaletku, Piedelu, Piovare. And Uji Soyan in a Mohammed Tayenda Lanaka in Puerto Rine, Nanga Yi Siye, Ni Nine Pubon Song Yanine, Kinjin with D South Kare Lule, Ted Dwin Piocha Gavare, Didringo, we mount than the Nindo, go take up people Tara Pipare. Hanging out time again, Poco, Donson Suji, Tiny, Shango Mu, Takado Yeta Langa, Kabato, Chaman Azalini, Bawin, Chaman Azalin, Azachau, Chamu Ariane, Sao, Alongo, Amuta, Saint Yinjimu, Mwitne, Piet the Majau, Chagala, Amuta, Nino Ye, Suya, and Uti Yai, the Mara, Duala Shilaga, Jinaja, Topian like Barre. Digne Septamala, Nayenine, Topiane, Jinajama, Jagala, Sima, Otomu, Boho, Puega, Topiane, Jinjimu, Amu in his Saya, Sano, the Machadria, Jinjimu, Amu in Nidri, Tainting Gagoye, Ubrine, and ye, Behem Unit, Dreama, She, Soma, Chaman, Azaling, Azachago, Jinjimu, Amu in it, Piet, the Madelu, Bawamare. A colo, a muta, saying Jinjimu, Amu in it, Piet, the Matare, Erimine, Sao Ongo, by Sainting, by Sayan, Josajin, Yang Chajin, Yang Chayan, Josajin, ဖြစ်စည်းခြင်းဖြစ်စည်းရန်စူးစားခြင်းပုံစံပြောင်းခြင်းပြင်ဆင်ခြင်းအခြားနည်းအသုံးချခြင်းတွေကိုဘယ်သူ့ကိုမဆိုတားမြစ်တယ်လို့ဆိုပါရယ်အဲ့ဒီတားမြစ်ချက်ကိုဖောက်ဖျက်ကျူးလိုမှာကယင်းကျမှုအမွေအနှစ်များကာကွယ်ထိန်းသိမ်းရေးဥပဒေ2019ခုမရှိမပြောင်းနိုင်သောပစ္စည်းများလွှဲပြောင်းခြင်းကိုကန့်သက်သည့်ဥပဒေ1920အပြင်အစံဖတ်မှုတိုက်ဖျက်ရေးဥပဒေတွင်လည်းအရေးယူဆောင်ရွက်သွားမယ်အပြင်ကျူး
Amimesin, blacklist tetuin tuamelu, Nangano Jai, the Maraye, Jinya, Jama, tetuin popia tavare. Titrengo, we mount and drink out, Nimiaga, people tara piparishi. Sagai Mune, Debian Guetiago, Dinimane, Chonai, Loka, Sabi, Lena Gine, Picani Raja, Didagani, Yaya, Sonqua, Trebini, Ajang, Piavare. Jebon Giama, a cheap puny, jumper, sedane, Jebon, you are busotti puega, Lenagine, picca, cajin pibi, Dinimana chowna, winchema, Lenagine, chowchet, picarello, didarin, new, dolly, samiana, Sagai mune, the rim, pianjaiga, topiamare, Lenagigi, lutide, lurum, jadibu, Piasimu, chini, jarole, you are emma, lumishido, mabiona, and dibu, pinirello, Sagai mu, swimming, yequendi, pidu, uga, pioare. Ogola donzet de yeni, yeni, lina in lama, Sagai mune, jebon jiwaga, sedane, buso tirugu, didarin, tola in Mahamidiga, drone, bongalo, je chagedalu, chause, mama, lene gine le, pica kea, septemala de yeni, manapanga, jebon yuan totama, michu, the jojine, the net pipautari, bulo kerajao, sedane, buso tiri, tigai, de sombue, shirelo, tiavare, didringo, we mount and drained out, 9 giga, people tara, pipare. မင်္ဂလာတိုင်းမလိုင်းမျိုးနဲ့တက်ကြင်ရွာမှာတက်ဆွေးထားတဲ့အကျန်းဖက်စစ်တပ်ကိုလက်နက်ကြီးနဲ့ဝင်ရောက်ပစ်ခတ်ခဲ့ရာစစ်သား၃ဦးသေဆုံးခဲ့ကြောင်းသိရပါတယ်။ဩဂုတ်လ၃၁ရက်နေ့ညနေ၆နာရီလောက်မှာနထိုးကြီး အဲ့ဒီစစ်တပ်ဟာကျေးရွာအုပ်ချုပ်ရေးမှုတွေနဲ့ပေါင်းပြီးပြည်သူတွေအပေါ်ရက်စက်ရောက်မှမှုတွေအကြိမ်ကြိမ်ပြုလုပ်နေခြင်းကြောင့်ဆုံးမလိုက်ခြင်းဖြစ်ကြောင်းနထိုးကြီးPDF ကထုတ်ပြန်ထားပါတယ်။ဒီကောင်တွေကရွာရီထဲမှာအင်မတန်ပိုကြတဲ့ရွာကအိမ်မွေးတရိစံတွေတက်စားအရက်တွေအလကားတောက်စားနဲ့ရွာကသူတို့ကိုတင်ကြွေးထားရတဲ့ပုံစံမျိုးလေးသူတို့မှမဟုတ်ပါဘူးစစ်တပ်စခန်းချတဲ့ရွာတိုင
ာဖြစ်ပါတယ်။